Alo, hôm nay tập bốc chẳng đi rồi, nó chapter unit and question em mà tập bốc chẳng đi rồi, ara li agent qua যায়, nó ara pin mà khăn tết rồi, cái tất lâu lại phi lại ba, number 6 ba, number 6 का भाग पे उठा ले सुनो, and IGCSE students thinks it may be possible to identify different rocks A, B, and C. Rock 3 လုံးပေါ့နော်ကြောက်ခဲ3လုံး A ရယ် B ရယ် C ရယ်3ခုမတူညီတဲ့ဟာတွေ by measuring their densities သူတို့ရဲ့ density နဲ့တစ်ခုချင်းကို identify လုပ်မယ်ဘာကြောက်ပေါ့ density နဲ့သူက density သိပြီဆိုတာနဲ့ဘာအရာဝတ္ထုဆိုတာသိပြီဘာဖြစ်လို့လဲအဲ့ဒီအရာဝတ္ထုတစ်ခုရဲ့ density ကအားလုံးတူတူပဲဥပမာ water ရဲ့ density ဒီမိသည့်နေရာ water ပဲဖြစ်ဖြစ်အားလုံးတူတူပဲဒီလိုပြောချင်တဲ့သဘောပါ salt water နဲ့ fresh water တော့ကွာပါတယ်သို့တော့ salt water တိုင်းဒီဘယ်လောက် density ရှိ fresh water တိုင်းဒီဘယ်လောက် density လို့သူသတ်မှတ်ထားပြီးသားရှိပါတယ်အဲ့ဒီလိုပဲနော်တခြား object တွေမှာလည်းတခြား substance တွေမှာလည်း density သိပြီဆိုရင်ဒါဘာဆိုတာတခါတည်းတန်းပြောလို့ရပါတယ်ဥပမာ gold ရဲ့ density အရာဝတ္ထုတစ်ခုကို density တိုင်းလိုက်လို့ gold ရဲ့ density နဲ့တူရင်အဲ့ဒါ gold လို့ပြောလို့ရပါတယ် ion ရဲ့ density နဲ့တူနေတယ်ဆို ion ဒီပစ္စည်းဒီ ion လို့ပြောလို့ရဒါလည်းကြောက်တွေလည်းဒီတိုင်းပါပဲနော် rock တွေကိုလည်းသူတို့အဲ့တိုင်းပဲလုပ်တာပါကောင်းပြီအဲ့တော့ density သိဖို့အတွက် A B C ဆိုတဲ့ rock 3ခုကိုနော်ကြောက်တုံး3ခုဟုတ်လားအဲ့ဒါကို density နဲ့သူတို့အမျိုးအမည်ခွဲခြားမယ် identify လုပ်မယ် She uses an electric balance to measure the mass of each sample တစ်ခုချင်းရဲ့ mass ကိုသိဖို့အတွက် density သိဖို့အတွက်က mass ကို volume နဲ့စားရမှာဖြစ်တဲ့အတွက် mass ကိုအရင်ရှာတယ်သူက A ရဲ့ mass ကဘယ်လောက် B ရဲ့ mass ကဘယ်လောက် C ရဲ့ mass ကဘယ်လောက်ကို mass balance နဲ့သူတိုင်းပါတယ်တဲ့ mass balance ကကြတော့တင်လိုက်တာနဲ့ဘယ်လောက် gram ဘယ်လောက် kilogram ဆိုတာပြတဲ့ balance ဖြစ်ပါတယ်အပေါ်မှာလည်းပြထားပြီးပါပြီ of each sample and uses the displacement method to determine the volume of each sample ဟော sample တစ်ခုစီရဲ့ volume ကိုသိဖို့ကြတော့ displacement method ကိုသုံးပါတယ် displacement of water displacement of liquid နော် liquid တစ်ခုရဲ့ displacement ဘယ်လောက်ရှိသလဲဒီအရာဝတ္ထုကိုဘယ်လောက်ဖယ်ထုတ်လိုက်သလဲဘယ်လောက်ဒုတယ်ဖယ်ထုတ်လိုက်သလဲဆိုတော့အပေါ်မူတည်ပြီးတော့ volume ကိုရှာပါတယ်ပြီးမှ density ကိုရှာပါမယ် figure 1.16 shows the hard displacement result for sample A ဟုတ်လားပြထားတဲ့ displacement result မှာ sample A ကိုအရင်ဆုံးပြထားပါတယ် sample A မှာ displacement result ကဘယ်လောက်ရထားလဲဆိုတော့ပထမဦးဆုံးရေကြီးပဲရှိတယ် liquid ကြီးပဲရှိတဲ့အချိန်60 cm ကျူရှိပါတယ် volume 1မှာ volume 2ကြောက်ခဲထည့်လိုက်ပြီဆိုတဲ့အခါ bubble ကိုထည့်လိုက်တဲ့အခါကျတော့ဘယ်လောက်ဖြစ်သွားလဲ95ဖြစ်သွားပါတယ်80နဲ့100ကြားမှာအလဲတဲ့တွေက90ဖြစ်ပါတယ်90နဲ့100ကြား95ဖြစ်ပါတယ်95ပါအဲ့ဒီတော့ volume 1က60 volume 2က95ဖြစ်တဲ့အတွက်နှုတ်လိုက်လို့ရှိရင် minus လုပ်လိုက်လို့ရှိရင် V2 ရဲ့ V1 ကို minus လုပ်လိုက်လို့ရှိရင်35 cm ကျူဆိုပြီးထွက်လာပါလိမ့်မယ်35 cm ကျူဒီ pebble ရဲ့သို့မဟုတ် rock ရဲ့ rock A ရဲ့ volume ဖြစ်ပါတယ်အဲ့ဒါက A ကိုလောက်ပြထားတာပါ B နဲ့ C ကိုကြတော့အောက်မှာမလောက်တာလဲဇယားနဲ့ပေးထားတယ်ပုံနဲ့မပေးပါဘူးဇယားနဲ့ပေးထားပါတယ်နော် A အတွက်ကတော့ volume ကိုပေးထားတယ် mass တော့မသိရသေးဘူးအောက်ကပုတ်စာထဲမှာမေးရင်သူက mass ထည့်ပြောလိမ့်မယ်ကောင်းပြီ A အတွက် volume တော့သိသွားပြီ B နဲ့ C ကဇယားနဲ့ပေးထားပါတယ် sample B တဲ့အဲ့မှာဇယားလေးကိုနားလည်အောင်သိချလိုက်ကြည့်ပါ sample B က mass per gram လို့ပေးထားတာပါ mass ကို gram နဲ့ပြောထားတာလို့ပြောပါတယ် mass ကဘယ်လောက်လဲဆိုတော့ sample B ရဲ့ mass က144 gram လို့ပြောတာဖြစ်ပါတယ်အဲ့ဒီလိုပဲ sample C ရဲ့
rock C ရဲ့ mass ကကြတော့166 gram လို့ပေးထားပါတယ်နောက်ပြီးတော့ဒီဘက်မှာ dotted တွေပဲချထားတယ်အဲ့ဒါ volume တွေပါအဲ့ဒီ volume ကများတဲ့ volume က V2 ပါနည်းတဲ့ volume က V1 ပါအခုအရင်ဆုံးလာတာက B မှာဆို80အရင်လာပါတယ်80ဒီ V2 ဖြစ်ပါတယ် V2 per cm cube အဲ့လိုရေးပေးရပါမယ် V2 per cm cube 44ကကြတော့ V1 ဖြစ်ပါတယ် V1 လဲ per cm cube ပါပဲအဲ့တော့ V ကိုလိုချင်တယ်ဆိုလို့ရှိရင် V2 ရဲ့ V1 ကိုနှုတ်လိုက်ပါရတဲ့အဖြေကိုနောက်မှရေးရပါမယ်ပြီးရင် density လိုချင်ရှေ့ဆုံးက mass ဖြစ်တဲ့144ကို T နောက်ဆုံးကရထားတဲ့ volume နဲ့ divide လုပ်ပေးပါနောက်ဆုံးမှာ density gram per cm cube နဲ့ပေးရပါမယ်အဲ့ဒီတော့အဲ့ဒါပြန်ဆွဲပေးပါမယ်ဇယားကိုကိုယ့်ဘာသာကိုဆွဲလို့ရအောင်ဖြစ်ပါတယ်ဇယားလေးကိုပြန်ပြီးပြောပြပါမယ်44 80 44ဟုတ်အရင်ဆုံးတူပေးထားတဲ့ဇယားရှိပါတယ်အဲ့ဇယားမှာဒီအပေါ်ဆုံးအကွက်ဒါ B ဖြစ်ပါတယ်ဒါ C လို့ပေးထားပါတယ် mass per gram က144လို့ sorry မှားပါလို့နော်ဒီအပေါ်မှာတစ်ခွက်ဆွဲအောင်ဒီကောင်ကဘယ်လောက်ပေးထားလဲဆိုတော့ mass per gram နဲ့144ပါပြီးရင်ဒီမှာနောက်တစ်ခွက်ရှိပါတယ်အဲ့ဒါက V2 လို့ရေးရပါမယ် per cm cube ဖြစ်ပါတယ်နောက်တစ်ခွက်ကကြတော့ V1 လို့ရေးရပါမယ် per cm cube ပါပဲသူလဲဒီကောင်ကို80လို့ပေးပြီးတော့ဒီကောင်ကို44လို့ပေးထားပါတယ်များတဲ့ volume ကို V2 လို့ထားပါနည်းတဲ့ volume ကို V1 လို့ထားပါပြီးရင် V2 တွေက V1 ကိုနှုတ်ပါအဲ့ဒါဆိုဘာရမလဲဆိုတော့ V ရပါလိမ့်မယ် V per cm cube ရပါလိမ့်မယ်ပြီးမှသူက density ကိုတွက်ခိုင်းပါတယ် density D per gram per cm cube ဒီလိုရေးနိုင်ရပါတယ်ကောင်းပြီ80တွေက44ကိုနှုတ်မယ်36ရပါတယ် density ကိုလိုချင်ရင်144ကို T ဘာနဲ့စားမလဲအဲ့ဒီ36နဲ့ divide လုပ်ပေးလိုက်ပါဒါပါပဲ2 decimal place ကြီးရေးပေးလိုက်ရပြီဒါဆိုရင် C ရောတွက်လို့မရဘူးလားရကြမလား C လဲတွက်ရတာလွယ်လွယ်လေးပါအဲ့ဒီအတိုင်းပဲတွက်ပါအဲ့ဒီတော့သူ့မေးခွန်းကိုအခုစပြီးတော့ဖြေကြည့်အောင်မေးခွန်းကဘာပြောထားလဲ A က state the volume shown in each measuring cylinder measuring cylinder မှာတိုင်းလို့ရတဲ့ volume တွေကိုပြောပြပါဆိုတော့ပထမဦးဆုံး rock A ရဲ့ volume for A ကဘယ်လောက်လဲဆိုတော့95ထဲက60ကိုနှုတ်လိုက်ပါ35 cm cube ရပါလိမ့် rock B ကြတော့ volume of B is equal to 80တွေက44ကိုနှုတ်ပါ36 cm cube ရပါလိမ့် rock C ရဲ့ volume ကကြတော့124တွေက71ကိုနှုတ်ပေးရမှာဖြစ်ပါတယ်အဲ့ဒါ A ရဲ့အဖြေပါ A ရဲ့အဖြေမှာနော် A အသေးရဲ့အဖြေမှာ rock A အတွက်ကပုံကနေကြည့်ပြီးနှုတ်ပေးရတာဖြစ်ပါတယ်95ထဲကနေ60ကိုနှုတ်လိုက်ပါ rock B ရဲ့ volume ကိုလိုချင်တော့80တွေက44ကိုဇယားကနေကြည့်ပြီးနှုတ်ပေးပါ rock C ရဲ့ volume ကိုလိုချင်124တွေက71ကိုနှုတ်ပေးလိုက်ပါအဲ့ဒါအားလုံး cm cube နဲ့ထွက်လာပါလိမ့် B ကဘာလို့ခိုင်းလဲဆိုတော့ calculate the volume of the rock sample A တဲ့sorry A ကမဟုတ်ဘူးကွာနှုတ်ခိုင်းတာမဟုတ်သေးဘူးခဏလေးဆရာနည်းနည်းလောသွားတယ်
state the volume shown in each measuring cylinder လို့ပြောထားတဲ့အတွက် measuring cylinder မှာ volume ပြထားတာတွေကိုပြောပြပါလို့ပြောတာအဲ့ဒါဆိုရင်တော့မနှုတ်ပေးနဲ့အောင်ကွာ measuring cylinder မှာ rock A အတွက်က A အတွက်ကိုဆရာဖြေပြမှာဒီလိုဖြေခိုင်းတာ तू ကဒုတိယကြမှာ तू အဖြေတွေကိုမေးတာပေါ့နော်ခဏလေးနော်ပြောတာနဲ့တော့ပါပထမဦးဆုံးနံပါတ် A ကိုဖြေမယ်ဆိုလို့ရှိရင် measuring cylinder မှာဖတ်မိတဲ့ volume တွေကိုပြောပါဆိုရင်နော် rock A အတွက်က V1 is equal to 60 centimeter cube V2 is equal to 95 cm cube ဒီလိုရေးပေးရမှာပါပြီးရင် rock B ကိုပြောပါဆိုရင် V1 is equal to 44 cm cube V2 is equal to 80 cm cube ပြီးရင် rock C အတွက်ဆိုလို့ရှိရင် V1 is equal to 71 centimeter cube V2 is equal to 12 cm cube ဟုတ်ပြီနော် ABC အတွက် volume တွေရေးချလိုက်ပြီပြီးတော့မှ B ကဘာလုပ်ခိုင်းလဲဆိုတော့အဲ့ဒီ volume တွေကိုဘာလုပ်ခိုင်းလဲတွက်ထုတ်ပေးပါ calculate the volume V of the rock sample A ပြီးရင် rock sample A ရဲ့ volume ကိုတွက်ပေးပါလို့ပြောတဲ့အတွက်အခု rock sample A ရဲ့ volume ကိုတွက်ရတော့မယ်ဆိုရင် volume of A equal to 95 minus 60 equal to ဘယ်လောက်လဲ35 cm cube ပြီးသွားပါပြီဒါဒီပြီးသွားပြီပြီးရင် C အတွက်သွားမယ် C အတွက်ကဘာလုပ်ခိုင်းလဲဆိုတော့ C ကဘာမေးထားလဲဆိုတော့ sample A has mass က102 gram ရှိတယ်လို့ပြောထားပါတယ် calculate its density သူ့ရဲ့ density ကိုတွက်ပေးပါတဲ့တွက်လို့ရသွားပါပြီအခု C အတွက်ကို तू ကဘာပေးလိုက်လဲ mass ပေးလိုက်အဲ့တော့ဟိုဘက်ကို C ကပြောင်းလိုက်မယ် C အတွက်က rock A အတွက် mass က equal to 102 gram ဖြစ်ပါတယ်သူ့ရဲ့ volume ကဘယ်လဲဆိုတော့စောစောကတွက်ထားတာ35 cm cube ဖြစ်ပါတယ်ဒါဆိုရင် density of A ကိုတွက်မယ်ဆိုရင်102ကို T 35နဲ့ divide လုပ်လိုက်ပါနောက်ကအဖြေကို gram per cm cube နဲ့ထုတ်ပေးလိုက်ပါပြီးသွားပါပြီနံပါတ် D ကဲနံပါတ် D အတွက်သွားကြည့်ရအောင်နံပါတ် D အတွက်ကဘာပြောထားသလဲဆိုတော့ table 1.4 shows the student reading for sample B and C sample B C အတွက်လည်းအောက်မှာပြထားပြီးသားတဲ့စောစောကဆရာအဲ့ဇယားကိုပြန်ပြီးတော့ရေးခိုင်းထားပြီးပါပြီ copy and complete the table by inserting the appropriate column heading and units and calculating the density စောစောကဆရာပထမဦးဆုံးတွက်ခိုင်းတာအဲ့ဒါကိုတွက်ခိုင်းလိုက်တာပါအဲ့ဒါနံပါတ် D ပါပဲပထမဦးဆုံးတွက်ခိုင်းတယ်ဆိုတာဇယားကိုဆရာပထမဦးဆုံးဆွဲပြလိုက်တယ်အဲ့ဒီဆွဲပြလိုက်တဲ့ဥစ္စာဒီအခုပြောတဲ့ဖြစ်ပါတယ်နော်ဇယားကိုပထမဦးဆုံးဆွဲပြလိုက်တာဒီမှာထည့်ပေးပါပြီးရင်တို့ရဲ့ appropriate density appropriate properties တွေထည့်ပေးပါပြီးလို့ density ထည့်ထားတယ်ဒီမှာ volume ထည့်ထားတယ်ဒီမှာ volume 1 volume 2ထည့်ထားတယ်ပြီးရင်နောက်မှာ density တွက်ပေးပါတယ်အဲ့ဒါတွေအကုန်လုံးတွက်ပေးပါတွက်ပြီးတော့အဲ့ဒီမှာတစ်ခုချင်းပြန်ပြီးတော့ရေးပေးလိုက်ပြီးတော့ဇယားကိုပြန်ဆွဲပေးလိုက်အဲ့ဒါနံပါတ်ဘယ်လောက်လဲဒီဖြစ်သွားပါပြီသဘောပေါက်လားမသိဘူးဒီဥစ္စာဖြေလို့လွယ်မလားဖြေတတ်ကြမလားရလားနားမလဲတာရှိရင်မေးဘယ်နေရာနားမလဲဘူးလဲဆိုတာဒါစီဒီကဘာလို့ခိုင်းတာလဲဇယားဆွဲပေးပါလို့ပြောတာဇယားကိုပြန်ဆွဲပြီးတော့ complete လုပ်ပေးပါတဲ့ပြောထားတာဖြစ်ပါတယ်ရမလားအကုန်လုံးကူးလိုက်မလား
ဒီ144.36ကကိုယ့်ကိုအပြင်မှာ divide လုပ်ပြီးတော့ဒီနေရာမှာဘာထည့်လိုက်လို့ရလဲ point နဲ့ထည့်လိုက်လဲရပါတယ်144.36နဲ့ divide လုပ်ပြီးသားကဏ္ဍကိုတစ်ခါတည်းချရေးလို့ရပါတယ်တွက်လို့ရကြမလားဘယ်လိုလုပ်လိုက် screenshot ယူလိုက် A ရယ် B ရယ်အပေါ်က D ရယ် screenshot ယူလိုက်ကြပြီးရင်ဟိုဘက် screenshot ပေးမယ်မခက်ပါဘူးလွယ်လွယ်လေးပါဒါဒါ C ဖြစ်ပါတယ်ရမှာရရင်နောက်တစ်ခန်းတက်ရအောင်မိုးရှင်းသွားမယ်ကဲအခုမိုးရှင်းသွားကြရအောင်နော်မိုးရှင်း describing motion အဲ့တော့အဲ့ motion ကိုသူပြောတဲ့ motion ကိုမပြောခင်မှာဆရာနည်းနည်းလေးမင်းတို့ကိုဒီ motion နဲ့ပတ်သက်တဲ့ဥစ္စာကို speed နဲ့ velocity ကိုနည်းနည်းလေးကွဲပြားအောင် distance travel နဲ့ displacement ကိုနည်းနည်းလေးကွဲပြားအောင်ဆရာနည်းနည်းလေးပြောပြပါမယ်သူကဒီထဲမှာ speed နဲ့ velocity ကိုခွဲပြီးမပြောထားဘူးဒါ second addition ပဲရှိသေးတယ်10တန်းမှာတော့ဗမာကျောင်း10တန်းမှာကတော့ speed နဲ့ velocity ကိုသီးခြားခွဲပြီးပြောထားပါတယ် distance travel နဲ့ displacement ကိုလည်းသီးခြားခွဲပြီးပြောထားပါတယ်အဲ့ဒါလေးသီးခြားသိရင်အဆင်ပြေပြီဒီထဲမှာသူသုံးထားတဲ့ speed အားလုံးဒီ velocity ကိုသုံးထားတာပါ speed ကိုဓာတ်ရိုက်သုံးတာမဟုတ်ပါဘူးเนาะအဲ့ဒါလေးဘာကွာလဲဆိုတာဆရာသေချာရှင်းပြပါမယ်အဲ့ဒါလေးလိုက်နားထောင်လိုက်ပါဒီစာအုပ်ထဲမှာမပါပါဘူးပြောလို့တဲ့တော့เนาะအဲ့တော့အဲ့ဒါကိုဆရာဒီမှာရေးပြီးရှင်းပြမယ်တိတိကျကျလိုက်နားထောင်လိုက် speed နဲ့ velocity နဲ့ distance နဲ့ displacement နဲ့ဘာကွာတယ်လဲ distance travel နဲ့ displacement နဲ့ဘာကွာတယ်လဲပြောပြပါမယ်ဒါပေမဲ့တော့ဒီထဲမှာတော့ speed time graph speed ပဲသုံးသွားတယ် speed ဒီသူသုံးလုံးနဲ့ speed ဒီ velocity ကိုပြောတာပါ speed ကိုပြောတာမဟုတ်ပါဘူးကောင်းပြီအဲ့တော့ကြည့်အောင် motion နော် unit 2ပေါ့ motion မှာအရင်ဆုံးစပြောမှာဒါလေးတွေကတော့လိုက်ရေးထားပါဘာဖြစ်လို့လဲစောက်ထဲမှာမပါလို့ပါအရင်ဆုံး distance travel နဲ့ displacement ကိုဆရာအရင်ဆုံးဘယ်လိုခွဲတယ်လဲဆိုတာပြောပြပါA နဲ့ B အမှတ်နှစ်ခုရှိတယ်သို့မဟုတ်မြို့နှစ်မြို့သို့မဟုတ်အကွာအဝေးနှစ်ခုပေါ့နော်နေရာနှစ်ခုပေါ့ place နှစ်ခုရှိအဲ့ဒီကိုသွားတဲ့ခရီးလမ်းကဒီလိုတော့ရတယ်တောင်ကြီးခံနေတာဖြစ်ဖြစ်တစ်ခုခုကြောင့်ဖြစ်ဖြစ်ဒီလိုတော့ရတယ်ထားပါတော့အဲ့ဒီကောင်က7မိုင်သွားတယ်ပေါ့ဒီလိုအကွေ့အတိုင်းသွားတာကွေ့ကောက်ပြီးသွားတဲ့အတွက်လမ်းပိုရှည်သွားတယ်ဒါကတော့မင်းတို့သိပြီးသားပါကွေ့ပြီးသွားရင်လမ်းပိုရှည်တာပေါ့7 meter 7မိုင်ဒါပေမဲ့တဲ့သွားရင်5ပဲရှိတယ်ဒါပေမဲ့တဲ့သွားတွေကလမ်းမရှိတဲ့အခါကွေ့ပြီးသွားတဲ့လမ်းကြောင်းနဲ့သွားမယ်တဲ့တကယ်ကြတော့ displacement ကတဲ့ပဲတိုင်းပါတယ် distance travel ဒီသူသွားခဲ့တဲ့ actual traveling distance အတိုင်း flight time ပါအဲ့တော့ဒီအပေါ်အကောင်ကိုဘာခေါ်လဲဆိုတော့တကယ်သွားခဲ့တဲ့အတွက်ဒါကို distance travel လို့ခေါ်ပါတယ်ဒါပေမဲ့5 မိုင်ဆိုတာကဒီကနေပြီးတော့နောက်ဆုံးရောက်သွားတာဒီရောက်သွားတဲ့အတွက်တဲ့ပဲတိုင်းတာဖြစ်တဲ့အတွက်9မိုင်ပဲကွာတယ်လို့တွက်ထားတယ် A ကနေသွားတာ तू က B ကိုစုံသွားတယ်တဲ့ပဲတိုင်းလိုက်ပါတယ်အဲ့ဒါကိုကြတော့ displacement လို့ခေါ်တယ်
distance travel နဲ့ displacement ကဘာကွာတယ်လဲအခုလာတော့မယ်ကြည့် quantity နှစ်ခုကွာပါတယ် scalar quantity scalar quantity ကဟုတ်ပြီနော် has only magnitude quantity ဒီ only magnitude ပဲရှိပါတယ် magnitude ဆိုတာဥပမာအကွာအဝေးတစ်ခုသူ့ရဲ့ direction တွေဘာမှမကြည့်တော့ဘူးအကွာအဝေးတစ်ခုဘယ်လောက်ကွာလဲ10 meter ကွာတယ်10 ပေကွာတယ်ပေ100ကွာတယ် direction ထည့်မပြောပါဘူးရိုးရိုးအကွာအဝေးပဲအဲ့ဒါကို scalar quantity လို့ခေါ်ပြီးတော့မှာ vector quantity both magnitude and direction vector quantity ဒီ magnitude ကို direction ကိုထည့်ပြီးတော့ပြောထားတာဖြစ်ပါတယ်ဒီမှာဆိုရင် A direction ကနေ B direction ကိုတဲ့ပဲအရှိပဲ east ကို9မိုင်သွားတယ်အခါလေးပြောလိုက်တာတကယ်သွားခဲ့တာက A ကနေကိုယ်ကောက်ပြီးတက်သွားတယ်ပြီးတော့ပြန်ဆင်းလာတယ်အဲ့ဒါဘာလဲဆိုတော့အရှိမြောက်ဘက်ကိုသွားတယ်ပြီးတော့မှအနောက်အရှိတောင်ဘက်ကိုပြန်ဆင်းသွားတယ် B ကိုရောက်သွားတယ်လို့ပြောလို့ရပါတယ်ဒါပေမဲ့ A ကနေ B ကို vector အနေနဲ့ပြောရင် A ကနေ B ကိုအရှိစုစု9မိုင်အကွာမှာ A ရဲ့အရှိစုစု9မိုင်အကွာတွင် B ရှိပါသည်လို့တဲ့ပဲပြောလိုက်တာအဲ့ဒါနှစ်ခုကွာပါတယ် scalar နဲ့ vector အဲ့ဒါကွာပါတယ်ဥပမာတစ်ခုထပ်ပြောပြမယ်ဒီလို3မိုင်သွားတယ်အရှိဘက်ကို3မိုင်မြောက်ဘက်ကို4မိုင်သွားတယ်သူဒီစုစုပေါင်းဘယ်နှမိုင်သွားခဲ့လဲ9မိုင်သွားခဲ့လူတယောက်ဒီအရှိဘက်ကို3မိုင်သွားတယ်ပြီးတော့အနောက်ဘက်ကိုမြောက်ဘက်ကို4မိုင်သွားတယ်စုစုပေါင်းသူ9မိုင်တော့လမ်းလျှောက်ခဲ့ရတာလမ်းလျှောက်တယ်ပဲထားပါတော့ဒါပေမဲ့သူရောက်တဲ့ခရီးကိုပြောပါဆိုလို့ရှိရင် starting point ကဒီမှာပါ ending point ကဒီမှာဖြစ်ပါတယ်တဲ့ပဲတိုင်းပါတယ်ဘယ်လောက်ပဲကွာလဲ9မိုင်ပဲကွာပါတယ်သူရောက်ခဲ့တဲ့ distance က9မိုင်ပဲရှိပါတယ်လို့ပြောပါတယ်အဲ့ဒါဒီ9မိုင်ဒီ displacement ဖြစ်ပြီးတော့ဒီ9မိုင်ဒီ distance travel လို့ပြောတာ ਨੇ တူပါပဲဒီမှာ ਨੇ ပြောတာ ਨੇ တူပါပဲ distance travel နဲ့ displacement distance travel ဆိုတာတကယ်သွားခဲ့တဲ့ actual distance တွေကိုလိုက်တိုင်းတာဖြစ်ပါတယ် displacement ဆိုတာကတော့အခုစတဲ့နေရာကနေနောက်ဆုံးဘယ်ရောက်သွားတယ်ပဲကြည်တာဖြစ်ပါတယ်အဲ့တော့ distance travel နဲ့ displacement ကဒီမှာကွာပါတယ်မတူပါဘူးအဲ့ဒါလေးကိုသဘောပေါက်ပြီနော်အဲ့ဒါလေးသဘောပေါက်ရင်ဒါလေးကိုကူးလိုက်ပါပြီးရင် speed နဲ့ velocity ကိုဘာကွာတယ်လဲဆိုတာအဲ့ဒီအပေါ်မှာမူတည်ပြီးတော့ကွာသွားတာကိုဆက်ပြောပြပါမယ်ကူးပြီးရင်တစ်ချက်လောက်ပြောပေးနော်တူပါဆရာ Okay ဟုတ်ပြီအဲ့ဒါပြီးသွားပြီဆိုလို့ရှိရင်ဆရာအခုထပ်ပြောပြမယ်နော်ကြည့်ရအောင်အခုဆရာတို့သွားခဲ့တဲ့ပုံလေးကိုဆရာပြန်ဆွဲမယ်အရှိဘက်ကိုအရှိနောက်တောင်မြောက်လဲမင်းတို့သိဖို့အတွက်ဆရာတစ်ချက်လောက်ပြောပြအောင်မယ်မသိမှဆိုလို့ပါဒါကို east လို့ခေါ်တယ်
ဒါက north ဖြစ်ပါတယ်ဒီကောင်က south ဖြစ်ပြီးတော့ဒါကို west လို့ခေါ်ပါတယ်ဟုတ်ပြီနော်အဲ့တော့အရှေ့ဘက်ကို3မိုင်သွားတယ်ပြီးရင်မြောက်ဘက်ကို9မိုင်သွားတယ် north ကိုsorry north ကို4မိုင်သွားတယ်စုစုပေါင်း9မိုင်သွားပါတယ်ဟုတ်ပြီနော်အဲ့ဒါရဲ့ဒါ display ဥစ္စာ distance travel ဖြစ်ပါတယ် distance travel ကအရင်ဆုံးအရှေ့ဘက်ကို3မိုင်သွားပါတယ်ပြီးရင်ဒုတိယမြောက်ဘက်ကို4မိုင်သွားပါတယ်စုစုပေါင်း9မိုင်သွားထားပါတယ်ဒါပေမဲ့ displacement ကိုပြောပါဆိုရင်စမှတ်နဲ့ဆုံးမှတ်နဲ့ကိုလှမ်းပြီးကြည့်လိုက်တဲ့အခါ Pythagoras theorem နဲ့တွက်ရင်လည်းရပါတယ်ဒီကောင်နဲ့ဒီကောင်တွေကဒေါက်မှန်ဖြစ်တဲ့အတွက်3 square plus 4 square equal to hypotenuse square နဲ့တွက်လိုက်ရင်ဒီကောင်ကဘယ်လောက်ရလဲ9မိုင်ပဲရပါတယ်အဲ့9မိုင်က displacement ဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ကြည့်အောင်နော်အရှေ့ဘက်ကို3မိုင်သွားတယ်မြောက်ဘက်ကို4မိုင်သွားတဲ့အချိန်ဒီ time is equal to 2 hour ကြာတယ်ထားပါတော့ time ကိုပေးလိုက်တာ t က t လို့ရေးလို့ရှိရင်မှတ်မိမှာဆိုလို့ time time လို့ရေးပေးထားပါမယ် time ကဘယ်လောက်ကြာတယ်လဲစုစုပေါင်းသွားတဲ့အကြာချိန်က2နာရီကြာပါတယ်ဒီလိုပေးထားတယ်ကောင်းပြီအဲ့ဒီမှာ speed တွေ့ရတော့ speed is the rate or change of distance travel the rate of ဆိုတာပြောင်းလဲနှုန်း rate of change of ဆိုတာဘာလဲပြောင်းလဲနှုန်းဆိုတာအချိန်ပေါ်မှာမူတည်ပြီးတော့ခရီးဘယ်လောက်ရောက်သွားတယ်လဲဆိုတော့ပြောင်းလဲနှုန်းပြောတာပါအဲ့ဒါကြောင့်မလို့ rate of change of ပါရင် time နဲ့စပေးရတယ်မှတ်ထားပါ distance travel ရဲ့ rate of change of လို့ပြောရင် distance travel ကို time နဲ့စားလိုက်ရင်သူ့ရဲ့ rate ထွက်လာပါတယ်ဒါကြောင့်မလို့ speed speed is equal to distance distance travel divided by time taken ဖြစ်ပါတယ် time taken ရေး time ရေးတူတူပါပဲအဲ့တော့ distance travel ကို time နဲ့စားပါဆိုတော့သူ့ရဲ့ distance travel ကဘယ်လောက်လဲ7မိုင်ဖြစ်ပါတယ် time taken က2 hour ဖြစ်ပါတယ် equal to divide လုပ်လိုက်လို့ရှိရင် 3.5 mile per hour ရပါတယ်မိုင်ကို hour နဲ့စားရတာဖြစ်တဲ့အတွက် mile per hour သူ့ရဲ့ speed ဒီ 3.5 mile per hour နဲ့သွားတဲ့နှုန်းလို့ပြောလို့ရပါတယ်တနာရီကို 3.5 မိုင်ရောက်ပါတယ်လို့ပြောတာ ਨੇ တူတူပါပဲ2နာရီကြာတဲ့အခါ9မိုင်ရောက်သွားတယ်3နာရီကြာတဲ့အခါ 3.5 3ခါရောက်သွားမှာပေါ့တနာရီတိုင်းက 3.5 မိုင်ရောက်တဲ့သဘောတရောက်ပါတယ်ဒါက speed ကိုတွက်တာပါ speed ကိုဘယ်ပေါ်မှာတွက်လဲ distance travel ကို time နဲ့စားတဲ့အခါ speed ရပါတယ်ဥမာ distance travel ကကီလိုမီတာနဲ့ပေးထားပြီးတော့ time က hour နဲ့ပေးထားရင်လည်း kilometer per hour လို့ရေးလို့ရတယ်လို့ distance ကို meter နဲ့ပေးပြီးတော့ time ကို second နဲ့ပေးရင် meter per second လို့ရေးလို့ရပါတယ်အခုက mile နဲ့ hour နဲ့ပေးထားတဲ့အတွက် mile per hour လို့ရေးလိုက်တာပါ mile ကို hour နဲ့စားထားတဲ့အတွက် mile per hour ကဲဒါလေးကူးလိုက်ပါဦးကူးပြီးရင်ပြောပါ velocity ထပ်တွက်မယ်
ပြီးရင်ပြောနော် 不好意思。 โอเคဒါဆိုရင်ဒုတိယတစ်ခုကဘာလာမလဲဆိုတော့ဆရာပုံလေးဒီဘက်မှာပြန်ဆွဲမယ်မင်းတို့မျက်စိထဲမမြင်ပါဆိုလို့ပါဒီလိုက3မိုင်ဒီလိုက4မိုင်သွားထားတယ်ဒီကနေဒီအစကနေအဆုံးအထိက5မိုင်ဖြစ်ပါတယ်တဲ့တိုင်းတဲ့အခါ5မိုင်ပဲရှိပါတယ်နော်အဲ့တော့ velocity velocity is the rate of chain of displacement ဖြစ်ပါတယ် velocity is the rate of chain of displacement displacement ဘယ်လောက်ပြောင်းလဲသွားသလဲဆိုတာကိုတိုင်းတာဖြစ်ပါတယ် time taken ကတော့သူက2 hour ပဲဆိုတော့ပြီးထားပြီးသားနော်ကြာချိန်ကတော့2နာရီပါပဲဒီကနေဒီကိုသွားတယ်ပြီးရင်ဒီကနေဒီကိုဆက်သွားတယ်အရှေ့ဘက်ကို3မိုင်မြောက်ဘက်ကို4မိုင်ရောက်သွားတဲ့ net displacement ကဘယ်လောက်လဲ5မိုင်ပဲရှိပါကောင်းပြီ displacement ကို time နဲ့စားပါဆိုတဲ့အတွက် velocity ကိုတွက်မယ်ဆိုလို့ရှိရင်တော့ is equal to displacement divided by time ဖြစ်ပါတယ်displacement ကို time နဲ့စားဆိုတော့ displacement net displacement က5ပဲရှိပါတယ် time က2 hour ရှိပါတယ် equal to 2.5 mile per hour ပဲရပါတယ်စောတော့3.5 mile per hour ဆိုတာ speed ကိုတွက်ထားတာဖြစ်ပြီးတော့အခုဟာက velocity ကိုတွက်တာဖြစ်ပါတယ်ဘာကွာသွားသလဲဆိုတော့ speed နဲ့ velocity မတူတာအဲ့ဒီမှာ direction change သွားရင်မတူဘူးဆိုတာအဲ့ဒီမှာပေါ်တာပါအခုဒီစာအုပ်ထဲမှာတင်မဲ့ဟာတွေအကုန်လုံးက speed ကိုပြောထားတာမဟုတ်ပါဘူး velocity ကိုပြောပြီးတော့ထားတာဖြစ်ပါတယ် velocity ကနေတွက်မှာ force တို့ဘာတို့ acceleration တို့တွက်လို့ရပါမယ် speed ကနေတွက်လို့မရပါဘူးအဲ့ဒီအတွက်သူ speed လို့ရေးပေမဲ့အဲ့ဒါ velocity ဆိုတာသိရပါမယ်နော်သူက velocity နဲ့ speed ကိုခွဲမရေးထားတော့ speed ကိုသူက velocity အနေနဲ့ပဲထားပြီးတော့သုံး physics မှာ velocity ပဲသုံးပါတယ် speed မသုံးပါဘူး direction ကိုထည့်တွက်ပါတယ် 2.5 mile per hour ကဲဒါလေးကုလိုက်ပါဦးပြီးပြောနော်
ဘူးပါဆရာ Okay ဒါဆို speed နဲ့ velocity ကနားလည်သွားပါပြီเนาะအဲ့ဒီမှာသူတို့ကဘယ်နေရာမှာတူတတ်လဲဆိုတော့ပြောပြပါမယ်ဒီလိုမြင်းဖြောင်းတိုင်းသွားနေတဲ့အချိန်မှာ speed နဲ့ velocity ကတူတူပါပဲဘာမှမကွာပါဘူး speed ရော velocity ရောတွက်ဘလို့တွက်တူတူပဲအဖြေရလိမ့်မယ်မြင်းဖြောင်းတိုင်းသွားပြီးတနေရာမှာကွေသွားပြီဆိုတဲ့အချိန်မှာအဲ့မှာ speed နဲ့ velocity မတူတော့ပါဘူးဥပမာပြောမယ်ကွာ60 မိုင်ပါ hour နဲ့တူလာနေတဲ့ကားတစ်စီးမောင်းနေတယ်ကွေတာလည်း brake တွေပါမနေဘူး60 မိုင်ပါ hour နဲ့ပဲကွေသွားတယ်ဟောဒီဘက်လည်း60 မိုင်ပါ hour နဲ့ပဲဆက်ပြီးသွားနေတယ်ဒါပေမဲ့ဒီလိုကွေသွားပြီဆိုတဲ့ဟာ velocity ကဒီကနေဒီ distance ကိုလှမ်းတိုင်းတာဖြစ်တဲ့အတွက် velocity ကြတော့60ထက် less than 60ထက်နည်းသွားပါပြီ velocity ကတဲ့။ဘာဖြစ်လို့လဲဒီကနေဒီကို distance ကိုလှမ်းပြီးတိုင်းတာဖြစ်ပါတယ်ဒီအရှည်ကြီးအတိုင်းလိုက်ပြီးတော့တိုင်းထားတာမဟုတ်တဲ့အတွက် distance က automatic distance ကဒီကနေဒီ distance နဲ့ဒီလိုကွေသွားတဲ့ distance မှာတဲ့တိုင်းနဲ့ distance နည်းသွားပါလိမ့်မယ်နည်းတာကိုတူညီတဲ့အချိန်နဲ့ပဲစားတဲ့အတွက်ဘာဖြစ်သွားလဲ velocity ကြတော့နည်းကိုနည်းသွားပါလိမ့်မယ်ဒါကြောင့်မလို့ direction change သွားရင်ဘာပြောင်းလဲ velocity ပြောင်းပါတယ် speed မပြောင်း velocity ကပြောင်းကိုပြောင်းပါတယ်နားလဲတယ်နော်ဒါကိုပြောချင်တာနော် velocity နဲ့ speed ကိုခြားချက်ဒါကတော့ကူးမထားပါနဲ့ရပါတယ်နားလဲရုံပါပဲနော်မကွေမချင်းပါလဲ direction မချင်း speed နဲ့ velocity ကတူတူပါပဲ direction change သွားပြီဆိုရင် speed နဲ့ velocity မတူတော့ပါဘူးကဲကောင်းပြီအဲ့ဒါဆိုရင်အခုစာအုပ်ထဲကိုပြန်သွားကြည့်ကြရအောင်အခုသွားမယ်စာအုပ်ကဟာကိုသင်ပါတော့မယ်စာအုပ်ထဲကဟာဒီ speed လို့ပြောထားပေမဲ့တကယ်ကအဲ့ဒါ velocity တွေကိုသုံးနှုန်းထားတာဖြစ်ပါတယ် measuring speed မှာပထမနှစ်ပိုက်ကဖတ်မနေပါနဲ့တတိယပိုက်ကိုကြည့်ပါ in the level 3တဲ့နော်အခွဲခန်းတစ်ခုမှာThe speed of a moving trolley can be measured using a light gauge connected to an electronic timer. Electronic timer နဲ့ဘာလုပ်ထားလဲချိတ်ထားတဲ့ light gauge နဲ့တုံးပြီးတော့ speed ကိုတိုင်းပါတယ်။သို့မဟုတ် velocity ကိုတိုင်းပါတယ်။သူ့မှာ direction change တာမရှိပါဘူး။တဲ့ပဲသွားတာဖြစ်တဲ့အတွက် speed နဲ့ velocity ကအတူတူပါပဲ။တဲ့ပဲ။နော် light gauge တစ်ခုနဲ့ဘာနဲ့ချိတ်ထားလဲ timer နဲ့ချိတ်ထားတယ်။ A piece of cut call an interrupt cut interrupt ဆိုတာအလင်းကိုနှောက်ယှက်ဖြတ်စည်းတဲ့အလင်းကိုပိတ်ပင်တားဆီးတဲ့ cut ပေါ့နော်အဲ့ဒီ cut တစ်ခုကိုအပေါ်မှာမလုပ်ထားလဲ trolley ပေါ်မှာတင်ထားတယ် interrupt cut ဆိုတာပုံလေးမှာတွေ့ရပါလိမ့်နော် starting point နဲ့ starting edge နဲ့ stopping edge ဆိုပြီးတော့နှစ်ခုရှိပါတယ် edge ကဟိုဘက်မှာ timer မှာက light gauge ကိုအလင်းတန်းကိုထိုးထားပါတယ်ဟုတ်ပြီနော်အလင်းတန်းကိုထိုးထားတယ် A piece of cut that call an interrupt cut is mounted on the trolley ပေါ်မှာတက်ထားပါတယ် The light gauge has a beam of invisible infrared radiation သူပြောထားတယ် light gauge က infrared radiation နဲ့ထိုးထားတာဖြစ်ပါတယ်အလင်းမြင်မနေရပါဘူးအလင်းတန်းတော့ထိုးထားတယ်ဒါပေမဲ့အဲ့အလင်းကိုမမြင်ရဘူး infrared ကိုမင်းတို့အလွယ်တကူပြောမယ်ဆိုရင် infrared ကဘာနဲ့တူလဲဆိုတော့အနီအောက်ရောင်ကြီးလို့ပြောတာပါဗမာလိုပြောရင်တော့အဲ့ဒီကောင်ကမင်းတို့အခု TV မှာမင်းတို့ remote နှိပ်တယ်မလား TV မှာ remote နဲ့နှိပ်တယ်ဖွင့်တယ် aircon တွေ remote နဲ့ပိတ်တယ်ဖွင့်တယ်လောက်တာအဲ့ဒါ infrared radiation နဲ့သွားတာပါမမြင်ရပါဘူးသို့တော့ရှေ့မှာလူတယောက်ခံနေတာဖြစ်ဖြစ်အရာဝတ္ထုတစ်ခုခံနေတာဖြစ်ဖြစ်အဲ့ဒီကောင်ကို TV ဖွင့်လို့မရပါဘူး TV ရှေ့မှာ infrared radiation သွားမဲ့နေရာမှာလူတယောက်ခံနေရင် TV ကိုလှမ်းဖွင့်လို့မရပါဘူးအဲ့လူဖယ်လိုက်မှဖွင့်လို့ရပါတယ်အရာဝတ္ထုတစ်ခုခုခံနေရင်လည်းမရပါဘူးအဲ့ဒါကိုဖယ်လိုက်မှအလင်းတန်းကသွားနိုင်တာပါအလင်းတန်းကတဲ့သွားတာပါအဲ့တော့ infrared radiation ဒီမျက်စိနဲ့မမြင်ရတော့ light လို့ပြောတာ ਨੇ တူတူပါပဲနော် The light gauge has a beam of invisible infrared radiation as the trolley passes through the gate trolley က gate ကိုဖြတ်ပြီဆိုတာ ਨੇ trolley အပေါ်ကက gate ကိုဖြတ်ပြီပေါ့ဖြတ်ပြီဆိုရင် start edge ဆိုရဲစတဲ့အစွန်းကစပြီးတော့ gate ကိုစပိတ်ပြီဆိုတာ ਨੇ ဘာဖြစ်သွားလဲအလင်းတန်းပိတ်ပြီမဟုတ်ဘူးလားအလင်းတန်းပိတ်သွားပြီ
ဟုတ်ပြီနော်အလင်းတန်းကိုစက္ကူကဖြတ်လာတယ်ဆိုတာနဲ့အဲ့ light gate ကိုဖြတ်ပြီဆိုတာနဲ့ infrared radiation ကိုတားလိုက်ပြီပေါ့စက္ကူကအထူပြကတားလိုက်ပြီနော်တားလိုက်တော့ဒီဘက်ကိုဘာမရောက်တော့ဘူးလေအလင်းမရောက်တော့ဘူးခေါ်ဘက်ကလာတဲ့အလင်းတန်းဒီစက္ကူပေါ်ပဲကြာပြီးတော့ cut ပေါ်ပဲကြာပြီးတော့ဒီဘက်ကိုမပေါက်တော့ပါဘူး The front edge of the cut breaks the beam and stucks the timer ဟော beam ကိုပိတ်လိုက်ပြီဆိုတာနဲ့အဲ့ဒီ beam ကဒီဘက်က receiver မှာလက်ခံမရတော့ဘူးဆိုတာနဲ့ timer စပြီးအလုပ်လုပ်ပါပြီစပြီး count တက်လုပ်ပြီအချိန်ကိုစ count လုပ်ပြီဟုတ်ပြီနော်အချိန်ကို count လုပ်တာလည်းဗာလဲ second နဲ့ပြပြီးတော့ count လုပ်မှာပေါ့ second when the traveling edge passes the gate the beam is no longer broken and the timer stops ဟောဒုတိယ s ကကြော်သွားပြီဆိုတာနဲ့အလင်းတန်းပြန်ဝင်လာပြီအဲ့ဝင်လာပြီဆိုတာနဲ့ဟိုဘက်က timer ကဘာဖြစ်လဲချက်ချင်းရပ်သွားပြီအဲ့တော့တိကျတာပေါ့ပိတ်တာနဲ့ timer စအလုပ်လုပ်တယ်ဟောအလင်းတန်းလည်းပြန်ရရော timer ပိတ်သွားပြီဆိုတော့ဘယ်လောက်စက္ကန့်အကြာကြာဖြတ်သွားတယ်လဲဆိုတာသိရပါပြီ The faster the trolley is moving trolley မြန်သွားမယ်ဆိုရင် the shorter the time အချိန်တိုတိုလေးပေါ့ for which the beam is broken ခဏလေးပဲအလင်းတန်းကိုပိတ်မှာပေါ့ဘာဖြစ်လို့လဲမြန်ဖြတ်သွားတဲ့အတွက် given the length of the cut ပြီးရင် cut က length ကိုမင်းတိုင်းလိုက်လို့ရပါတယ်အဲ့ဒီ length မှာအဲ့ဒီလောက်အချိန်ဆိုလို့ရှိရင်သူ့ရဲ့ velocity တို့မဟုတ်သူ့ရဲ့ speed ကဘယ်လောက်လဲဆိုတာကိုမင်းတွက်လို့ရပြီအဲ့ဒီ cut က အလျောက်ဒီကြာချိန် timer မှာပြတဲ့ကြာချိန်နဲ့ဘာလုပ်ပေးလဲ divide လုပ်ပေးလိုက်ပြီးသွားပါ given the length of the cut the trolley speed can be calculated trolley speed ကိုတွက်လို့ရပါပြီနားလည်လားမသိဘူး cut က length ဒီဖြတ်တဲ့ length ပေါ့အဲ့ဒီ length ကိုဖြတ်ဖို့အတွက်ကြာချိန်ကို timer မှာပြတယ်အဲ့ဒီ length ကိုဒီကြာချိန်နဲ့ဘာလုပ်ပေးလဲစားလိုက်တာပေါ့အဲ့တော့ length ကဘယ်လောက်ရှိမလဲဆိုတော့ trolley ရဲ့ cut က length က centimeter နဲ့ဆိုရင်ဟိုမှာ second နဲ့ဆိုရင် centimeter per second လို့ပေးလိုက်ရင်ရပါပြီအဲ့ဒါဘာလဲသူ့ရဲ့ speed ကိုတိုင်းတာတွက်ထားပြပါမယ်နော်တွက်လို့ရတော့ပါပြီ understanding speed in this chapter we will look at ideas of motion and the speed chapter 3 ma we will look at how physicists can to understand the forces involved in motion and how to control them to make our everyday travel possible chapter 2 ma motion ကိုပြောမယ် chapter 3 မှာ force ကိုပြောမယ်အဲ့ဒါတွေကိုထိန်းချုပ်ပြီးတော့ငါတို့ဘယ်လိုထိန်းချုပ်ပြီးတော့ငါတို့ motion ဆိုတဲ့ travel လုပ်ကြသလဲ travel လုပ်လဲဘယ်လို travel လုပ်နိုင်တယ်လဲဘယ်လိုသွားနိုင်တယ်လဲဆိုတာတွေကိုပြောပြမှာဖြစ်ပါတယ် chapter 2 နဲ့ 3 မှာတဲ့ဒါကိုပြောတာ distance time and speed ဟုတ်ပြီနော် speed ကိုပြောမယ်ဆိုလို့ရှိရင်နှစ်ချက်ရှိပါတယ်အပေါ်မှာပါလဲ the distance travel between the 2 points point တစ်ခုရဲ့ distance travel ကိုအရင်ဆုံးတိုင်းလိုက်ပါပြီးရင်နံပါတ်2က the time taken to travel between these 2 points အဲ့ဒီ point နှစ်ခုကိုသွားရင်ကြာတော့အချိန်ကိုမှတ်လိုက်ပါပြီးရင်အဲ့နှစ်ခုကိုဘာလုပ်လိုက်လဲ divide လုပ်လိုက်ပါ average speed သို့မဟုတ် speed ရပါလိမ့်မယ် distance by time သို့မဟုတ် distance travel by time taken average speed လည်းရပါတယ်နော်သူကဘာကြောင့် average လို့ပြောတယ်လဲဆိုတော့ average ဆိုတဲ့စကားလုံးဘာကြောင့်ထည့်ပြောလဲဆိုတော့ဥပမာမင်းတို့ဒီကနေပြီးတော့မန္တလေးကိုခီးသွားမယ်နော်မိုင်380ရှိတယ်မန္တလေးကိုဒီကနေပြီးတော့ရန်ကုန်ကနေမန္တလေးကိုခီးသွားမယ်မိုင်380กว่าပါတယ်မိုင်380ကိုဥပမာမင်း10နာရီကားမောင်းရတယ်ဆိုလို့ရှိရင်စုစုပေါင်း distance ကိုဒီ380ကိုဒီကြာချိန်10နာရီနဲ့စားလိုက်37 မိုင် per hour ဆိုပြီးတော့တမိုင်တနာရီကို38မိုင်နှုန်းနဲ့မင်းသွားခဲ့တဲ့အတွက်380ကိုမိုင်380ကို10နာရီမှာမင်းရောက်သွားပါတယ်အဲ့ဒီလိုသိလာလိမ့်မယ်ဒါသူ့ရဲ့ speed ဒါပေမဲ့တကယ် actual သွားတာကတနာရီကို38မိုင်နှုန်းသွားတာမဟုတ်ပါဘူး average ပဲတွက်လို့ရတာပါတကယ်သွားတာကမြို့ထဲပိုင်းမှာဆိုလို့ရှိရင် -30 သွားရတယ်တနာရီကို -30 နှုန်းနဲ့ပဲဖြည်းဖြည်းချင်းသွားတဲ့နေရာရှိသလို B.2 ရင်ရရတာရှိတယ်အဲ့ဒါ0 မိုင် per hour ပြီးရင်တစ်ခါပြန်ပြီးတော့အစထွက်တယ်တဖြည်းဖြည်းအရှိန်တင်သွားတယ်ပြီးတော့မှတစ်ခါ
အမြန်လန်းကိုရောက်မယ်အမြန်လန်းကြတော့တနာရီကိုမိုင်90နဲ့မောင်းကျင်မောင်းမယ်မိုင်80နဲ့မောင်းကျင်မောင်းမယ်ပြီးတော့သမင်းဝင်စားတဲ့အချိန်ရှိမယ်ရက်ပြီးတော့ပြီးရင်တနေရာမှာခဏတစ်ဖြုတ်ရက်တာရှိမယ်နားတာရှိမယ်ပြီးတော့မှဆက်ပြီးသွားတယ်တနေရာသွားခဲ့တဲ့မိုင်နေမတူပါဘူးတစ်ပွိုင်းနဲ့တစ်ပွိုင်းသွားခဲ့တဲ့မိုင်နှုန်းတွေတူမှာမဟုတ်ပါဘူးဒါပေမဲ့ခရီးတစ်ခုလုံးရဲ့ distance ကိုတီးတစ်ခုလုံးကြာချိန်နဲ့စားထားတဲ့အတွက်ဘာဖြစ်သွားလဲ average ဖြန်းမျှထွက်လာတာပါဥပမာ average ကဘာကိုပြောတာလဲဆိုတော့မင်းတို့ဥပမာအခုဆောင်းမွဲဖြည့်တယ်6ဘာသာဖြည့်တယ်တဘာသာနဲ့တဘာသာရတဲ့အမှတ်တွေမတူပါဘူးသို့တော့6ဘာသာမှာ average ဘယ်လောက်ရတယ်လဲဆိုလို့ရှိရင်ဘာလို့ရလဲအဲ့6ဘာသာလုံးကအမှတ်တွေ total အမှတ်တွေအားလုံးကိုပေါင်းလိုက်တယ်ပြီးရင်6နဲ့စားလိုက်တယ်တဘာသာဘယ်လောက်ဆိုတော့ average မထွက်ဘူးလားဒါကိုပြောချင်တာပါနော် average ဆိုတဲ့သဘောကအဲ့ဒါကိုပြောတာပါနော်ခရီးစဉ်တစ်ခုလုံးကိုခြုံငုံပြီးတော့ခရီးစဉ်တစ်ခုလုံးရဲ့ကြာချိန်နဲ့ divide လုပ်လိုက်တာကို average လို့ခေါ်ပါတယ်အဲ့တော့ကြည့်ရအောင်အောက်မှာဘာပေးထားသလဲ quantity တွေပေးထားပါတယ် quantity ဆိုတာကဘာလဲဆိုတော့ဘာကိုပြောတာဖြစ်ပါတယ်နော်ဘယ်အရာကိုရည်ညွှန်းသလဲဆိုတာကိုပြောတာ distance ကိုရည်ညွှန်းထားတယ် SI unit မှာ distance ကိုမီတာနဲ့ပြောပြီးတော့ other unit မှာကီလိုမီတာနဲ့ပြောတတ်တယ်ပြီးတော့မိုင်နဲ့လည်းပြောလို့ရပါတယ် time ကိုကြတော့ SI unit မှာ second နဲ့ပဲသုံးတယ်ဒါပေမဲ့ other unit မှာ hour တွေသုံးပါတယ် speed ကိုကြတော့ SI unit မှာမီတာကို second နဲ့စားတဲ့အတွက် meter per second other unit ကကြတော့ကီလိုမီတာကို hour နဲ့စားတဲ့အတွက် kilometer per hour နောက်က mile ကို hour နဲ့စားတဲ့အတွက် mile per hour လို့သုံးလို့ရပါတယ်ကောင်းပြီ work example ကြည့်အောင် work example 1 a cyclist completed a 1500 meter stage of a race in 37.5 seconds what was her average speed ဟုတ်ပြီနော်သူရဲ့ average speed ဘယ်လောက်ရှိသလဲ1500 meter ကို 37.5 second နဲ့သွားတာဖြစ်ပါတယ်အဲ့တော့ distance က1500 meter time က 37.5 speed ကဘယ်လောက်လဲဆိုတော့ speed က distance ကို time နဲ့စားရတာဖြစ်တဲ့အတွက်1500 meter ကို 37.5 နဲ့ divide လုပ်လိုက်ပါ40 meter per second ဆိုပြီးအဖြေထွက်လာပါတယ်ဒါပါပဲအဲ့တော့ question 1 ကိုကြည့်အောင် if you measure the distance traveled by a snail in inches and the time it took in minutes what would be the unit of its speed သူ distance ကိုဘာနဲ့လဲ inch နဲ့ပြောထားတယ် time ကို minute နဲ့ပြောထားတယ် snail ဆိုတာခရုတစ်ကောင်သွားတဲ့နှုံးကိုနော်ခရုကအရန်နှေးတဲ့အတွက်ဟုတ်ပြီနော်စက္ကန့်နဲ့ပြောလို့မရပါဘူးတစ်စက္ကန့်အတွင်းမှာ तू ဘဲမှမရဘူး10စက္ကန့်မှလည်း तू ဘဲမှမရဘူးမိနစ်နဲ့ကြာမှ तू ရောက်တဲ့ခရီးကိုပြောလို့ရမှာအဲ့ခရီးကလည်း inch လောက်ပဲသွားမယ်တစ်လက်မှာလားနှစ်လက်မှာလားသုံးလက်မှာလားဒီလောက်ပဲရွေ့မယ် तू အရန်နှေးလို့အဲ့တော့ inch နဲ့ minute နဲ့ပေးထားရင်လွယ်ပါတယ် distance က inch ဖြစ်ပြီးတော့ time က minute ဖြစ်တဲ့အတွက်သူ့ရဲ့ speed က distance ကို time နဲ့စားပါဆိုတော့ inch per minute ပေါ့အဲ့တော့သူ့ကိုရေးရမှာနံပါတ်1ကဘာလဲ inch per minute လို့ရေးပေးလိုက်ရင်ပြီးပါပြီဘယ်လိုရေးမလဲဆိုတော့ဆရာရေးပြပါမယ်နံပါတ်1အတွက်အဖြေကနံပါတ်1နံပါတ်1အတွက်အဖြေက inches per minute အဲ့ဒါကိုအတူကောက်ရေးရင် inch per minute ဒီလိုရေးလို့ရပါတယ်အဲ့ဒါသူ့ရဲ့ speed ပါပဲ speed က unit ကိုမေးထားတာဖြစ်ပါတယ်နော် inch နဲ့ minute နဲ့ပေးရင် inch ကို minute နဲ့စားပေးလိုက်ပါ inch per minute ဖြစ်ပါတယ်မီတာနဲ့စက္ကန့်နဲ့ပေးရင်မီတာကိုစက္ကန့်နဲ့စားပေးလိုက်ပါ meter per second ကီလိုမီတာနဲ့ hour နဲ့ပေးရင်ကီလိုမီတာကို hour နဲ့စားပေးလိုက်ပါ kilometer per hour မိုင်ကို hour နဲ့ပေးထားတယ်ဆိုလို့ရှိရင်မိုင်ကို hour နဲ့စားပေးလိုက်ပါ mile per hour ထားပဲအဲ့တော့နံပါတ်1ကအဖြေကဒါဒီပဲရေးပြရမှာပါအခုကြည့်အောင်နံပါတ်2သွားအောင်နံပါတ်2ကဘာပြောထားသလဲဆိုတော့
Number 2 which of the following could not be a unit of speed speed unit မဟုတ်တာအောက်မှာရွေးပေးပါတဲ့ kilometer per hour ဒါ speed ရဲ့ unit ပါဟော second per meter တဲ့အဲ့ဒါ speed unit မဟုတ်ပါဘူး meter per second ပဲရှိပါတယ် second ကို meter နဲ့ပြန်စားလို့မရပါဘူး s by m ဒီမှားနေပါတယ် mph က speed unit ပါအဲ့ဒါကကြတော့ mile per hour လို့ရေးထားတာဖြစ်ပါတယ် mph ဆိုတာ mile per hour နဲ့တူတူပါပဲ mile ကို hour နဲ့စားထားတာ mile per hour လို့ရေးတာဖြစ်ပါတယ် meter per second ဒီလဲ speed unit ဟောနောက်က meter second နဲ့ meter second ဆိုတာ meter နဲ့ second နဲ့မြှောက်ထားတာဖြစ်တဲ့အတွက် speed unit မဟုတ်ပါဘူးအဲ့တော့ speed unit မဟုတ်တာဒီ s by m နဲ့ ms နဲ့နှစ်ခုဖြစ်ပါတယ်နားလည်တယ်နော်ပထမတစ်ခုက s by m အဲ့ဒါမှားပါတယ် m ကို s နဲ့စားရမှာဖြစ်တာ meter per second ဖြစ်ရမှာကို second per meter ဖြစ်တဲ့အတွက်အဲ့ဒါတစ်ခုပါပြီးရင်နောက်တစ်ခုက ms ဖြစ်ပါတယ် meter per second ဖြစ်ရမှာကို meter ကို second နဲ့မစားဘဲနဲ့မြှောက်ထားတာဖြစ်တဲ့အတွက် meter second အဲ့ဒါ speed unit မဟုတ်ပါဘူးကျန်တဲ့ဟာတွေက speed unit ပါ mph ဆိုတာဒါအတူတူပါပဲမကြည့် mph ဆိုတာဘာနဲ့တူတူပဲလဲဆရာစောစောရေးပြတယ် mile per hour နဲ့တူတူပဲအဲ့ဒါကိုစာနဲ့ရေးထားတဲ့သဘောမျိုးရေးတာပါ mile per hours အဲ့ဒါကို mph လို့ဒီရှေ့ဆုံးစလုံးလေးတွေနဲ့ရေးတာဖြစ်ပါတယ်အဲ့ဒါ mile per hour နဲ့တူတူပါပဲဒါကြောင့်မလို့ mph ဒီလဲ speed unit ဖြစ်ပါတယ်အဲ့တော့ speed unit မဟုတ်တာနှစ်ခုရေးပေးလိုက်ပါတယ်ပြီးသွားပါပြီအဲ့တော့ number 3ကိုကြည့်အောင် number 3ကဘာပြောထားလဲဆိုတော့ number 3က table 2.2 that shows information about the 3 cars traveling on a motorway နော်လမ်းပေါ်မှာပေါ့ကားလမ်းမှာမောင်းနေတဲ့ကား၃ခုရဲ့ information တွေကိုပေးထားပါတယ်ကား A ရပါလဲ what car is the moving fastest ဘယ်ကားက which car is moving fastest ဘယ်ကားအမြန်ဆုံးလဲတဲ့ပြောထားတာအားလုံးဒီမိနစ်90မှာသွားတာပါအဲ့တော့ဘယ်ကားအမြန်ဆုံးလဲဆိုတော့မိနစ်90အချိန်တူအတွင်းမှာအများဆုံး distance ရောက်တဲ့ကောင်ကအမြန်ဆုံးကားပေါ့အဲ့တော့အမြန်ဆုံးကားစီကားစီဖြစ်ပါတယ်ဘာဖြစ်လို့လဲမိနစ်90မှာ85 km ရောက်ပါတယ်ကျန်တဲ့ကောင်နဲ့နှိပါတယ်ကား A က80ကား B က72ပဲရောက်ပါတယ်အဲ့တော့မိနစ်90အတွင်းမှာအများဆုံးကီလိုမီတာရောက်တာကား C ဖြစ်တဲ့အတွက် which car is moving fastest car C is moving fastest ဖြစ်ပါတယ်နံပါတ် B which car is moving slowest ဘယ်ဟာအနှေးဆုံးလဲလို့မေးထားပါတယ်လွယ်ပါတယ်ခရီးအနည်းဆုံးရောက်တဲ့ကောင်ဖြစ်ပါတယ်ကား B car B is moving slowest ရေးပြလိုက်ရင်ပြီးပါပြီရမလားနံပါတ်3ဖြေတတ်မလားဆရာရေးမပေးတော့ဘူးနံပါတ်3ကတော့ကိုယ့်ဘာသာကိုရေးလို့ရပါတယ်လွယ်ပါတယ်ချစ်တယ်နော်ကဲ work example 2ကိုကြည့်အောင် work example 2မှာဘာပေးထားလဲဆိုတော့ a spacecraft is the orbiting the earth at a steady speed of 8 km per second spacecraft ဆိုတဲ့အာကာသယာဉ်တစ်ခု orbiting ဆိုတာလှည့်နေတာပါ the earth ဆိုတာကဘာကိုပတ်နေတာအာကာသယာဉ်တစ်ခုကဘာကိုပတ်နေတာ steady speed ရိုးရိုးတစ်ခုပေါ့ထားပါတော့နော်အာကာသယာဉ်တစ်ခုအဲ့ဒီကောင်ကကဘာကို steady speed နဲ့ပတ်နေတယ် steady ဆိုတာပုံမှန်အရှိန်နဲ့ပဲအပြောင်းလဲမရှိဘူး8 km per second တစ်စက္ကန့်ကို8 km နှုန်းနဲ့ပတ်နေတာပါ How long will it take to complete a single orbitဆိုတာတပတ်ပြည့်ဖို့ဘယ်လောက်ကြာမလဲ distance ပေးထားပါတယ် 40,000 km
the back go 40,000 kilometers ရှိပါတယ် one orbit the back ပြည့်ဖို့ the back ကိုသူသွားမယ်ခရီး 40,000 kilometers ရှိပါတယ်အဲ့ဒါဆိုရင်ဘယ်လောက်ကြာသူပေးထားတာ speed ပေးထားတယ် distance ပေးထားတယ် time ကိုပြန်ရှာခိုင်းတာဖြစ်ပါတယ် how long ဆိုတာဘယ်လောက်ကြာမလဲလို့မေးတာအဲ့တော့ဆရာတွက်ပြမယ်နော်ဘယ်လောက်ကြာမလဲဆိုတော့ဘယ်လိုတွက်မလဲကြောက်ဒါနံပါတ်4ဖြစ်သွားပြီနော်ဆရာနံပါတ်3ကိုမတွက်ပြတော့ဘူးနံပါတ်3ကရေးထပ်သွားပြီ A နဲ့ B နဲ့ရေးလို့ရပါတယ်နံပါတ်4ကပေးထားတာ speed ပေးထားတယ် SPEED speed is equal to 8 kilometer per second distance D DISTANCE distance is equal to 40,000 kilometer time ဘယ်လောက်လဲလို့မေးထားပါတယ် time အချိန်ဘယ်လောက်ကြာမလဲ how long ဆိုတာဘယ်လောက်ကြာမလဲလို့မေးတာ time ကိုမေးတာအဲ့တော့လွဲပါတယ် speed equal to distance by time လို့ပြောထားတဲ့အတွက် time လို့ချင်းလွဲပါတယ် time ကိုဒီဘက်လာမြှောက်လိုက်ပါ speed ကိုဒီဘက်သွားပြန်စားလိုက်ပါအဲ့တော့ time ကိုလိုချင်တယ်ဆိုရင် distance ကိုဒီ speed နဲ့စားပါအဲ့တော့ distance ကဘယ်လောက်လဲဆိုတော့ 40,000 kilometer ဖြစ်ပါတယ် speed က8ဖြစ်ပါတယ်8နဲ့ divide လုပ်မယ်8တလီ8 8 5 are 40ဒါ 000 ဘယ်လောက်ရလဲဆိုတော့ 5,000 second မရဘူးလားရပါတယ်ဒါ second နဲ့တွက်ပြတာနော်ဒီအထိရင်ကူးလိုက်ပါသူ့ထဲကဟာတွက်ထားတာထားလိုက်ဒီတွက်တဲ့ဟာလေးတိုင်းလိုက်တွက်လိုက်နော်အဲ့ဒါ4မဟုတ်ဘူးနော် sorry မှားသွားလို့ example 2ဒါပါလေ example 2ပြီးမှ4ဖြေရမှာ example 2ပြီးမှ4ဖြေလို့ရမှာ4 5 6အဲ့ဒါလေးတွားပါပြီးမှတခါအဲ့ဒါကနေပြီးတော့နိုင်နဲ့မိနစ်နဲ့ဘယ်လိုပြန်ဖွဲ့တယ်လဲဆိုတာတခါပြန်ပြောပြပါမယ်ခုလို့ပြီးရင်ပြောပါဥပါဆရာ ဟုတ်ပြီကြည့်အောင်9000 second ရတယ်နော် second ပေါင်း9000ရပါတယ်9000 second ဟုတ်လားအဲ့တော့9000 second ဆိုတော့မိနစ်တို့နာရီတို့နဲ့ပြောရင်ဘယ်လောက်လဲလို့ပြန်ကြည့်ချင်တယ်ဒီထဲမှာတော့သူကမိနစ်ပဲဖွဲ့ပြထားတယ်နော်နာရီဖွဲ့တာရောမိနစ်ဖွဲ့တာရောဆရာအခုသင်ပေးပါမယ်9000 second second 9000ကိုဘယ်လောက်နာရီကြာတယ်လဲဘယ်လောက်မိနစ်ကြာတယ်လဲဘယ်လောက် second ကြာတယ်လဲဆိုတာပြန်ခွဲကြည့်ရမှာဖြစ်ပါတယ်ကောင်းပြီ second 9000နော် second 9000ဆိုတော့time equal to 9000 second သူ့ကိုနာရီဖွဲ့ခြင်းနာရီဖွဲ့ခြင်းလွယ်ပါတယ်equal to second 9000ကိုဒီဘယ်လောက်နဲ့စားလိုက်မလဲ3600နဲ့စားပါဘာဖြစ်လို့လဲတနာရီမှာ3600 second ရှိတဲ့အတွက် second ပေးထားတဲ့အတွက် second ဆိုတော့နာရီဖွဲ့ခြင်းရင်3600နဲ့စားပေးရပါတယ်ဟုတ်ပြီနော်ဒါကနာရီဖွဲ့တာ point နဲ့ထွက်လိမ့်မယ်ဒါ hour ဖြစ်သွားပြီတကယ်လို့သူ့ကိုမိနစ်ပဲဖွဲ့ခြင်းကိုမိနစ်ဖွဲ့ခြင်းလွယ်ပါတယ်60နဲ့စားလိုက်ပေါ့60နဲ့စားရင်မိနစ်ဖြစ်ပါတယ်ဟုတ်ပြီနော်မိနစ်ဖွဲ့ခြင်း60နဲ့စားပါနာရီဖွဲ့ခြင်း3600နဲ့စားပါ
I don't minute point it, what did you minute point had it? House and a side. Don't not tea later. Nana Sadia. A town at Naya town as Sam, Naya town as Saro. 6 are 48. 48 of a lot, 20 Jan. 6 3s are 18.2. Now got a 3 below Velama. I do 83.3 minute Biolo. Yabare, Domo 83 minute nearest you lilo. Yabare, and neither just a dominant Javale. Just a dominant sort Tanai Jojo Jama. Tanai you minute house ever see. Tanai and a dominant Jama. How we know? Okay, I do. Araga minute. Sakangani video our peda, Sakangani minute peda who. Lopiara Kepare. A good to beta aro. Now on second, 83 minute over and Nizo, you like one at one. I love you later. 83.3 minute, 83.3333 in Ilama. No, I got 83.3 minute, 83 minute and Nizo. Nearest 83 minute later. How we know? Dali Kutala. Our or go to like one hour, don't know how on a salad. So that also value, one ye be like Yaba. Nama calculator you must have. Okay, no, be la. Namely, me, no? Namely, I see. Hello. 1.38. 1.39 လို့ယူရမှာ 1.39 hour ကြာပါတယ်ပြီးသွားရင်ပြောအောက်မှာ question 4 5 6 7ရှိပါတယ်ကြည့်အောင် an aircraft travels 1000 meter in 4.0 seconds. What is its speed? Aircraft ဆိုတဲ့လေယာဉ်တစ်စီး travel 1000 meter in 4 seconds. Distance ပေးထားတဲ့ time ပေးထားတဲ့ speed ကိုမေးတယ် speed is equal to distance divided by time 1000 divided by 4.0 equal to ဆိုရင်250 ရမှာပေါ့250 meter per second ရေးပေးလိုက်ပြီးပါပြီတွက်တတ်မလားအရင်ဆုံးဘာရေးမလဲ distance is equal to 1000 meter time is equal to 4.0 second speed is equal to 1000 divided by 4.0 equal to 250 meter per second ပြီးပြီ number 5လည်းဒီတိုင်းပါပဲ a car travels ကားတစ်စီးသွားနေတယ်150 kilometer in 2 hours what is its speed သူ့ရဲ့ speed ကိုပြောပါ show the correct unit မှန်မှန်ကန်ကန်လည်းထည့်ပေးပါရပါတယ် distance equal to 150 kilometer time is equal to 2 hour speed is equal to 150 kilometer divided by 2 hour
75 kilometer per hour ပြီးသွားပြီရမလား 45 တွက်တတ်ကြလား Number 4. Distance d is equal to 1000 meter. Time t is equal to 4.0 second. Speed. Speedကိုဆရာတို့က v နဲ့ရေးတယ်နော် Speed is 1000 meter ကိုဒီ 4.0 second နဲ့စ250 ရမယ် meter per second. Number 5. Distance ကဘယ်လောက်လဲဆိုတော့ဒီမှာပေးထား distance 150 kilometer ကားတစ်စီးသွားတယ် time က2 hour ကြာ speed v is equal to 150 divided by 2 hour equal to 75 kilometer per hour. Unit မှန်ကန်ထည့်ပေးပါဆိုတော့အဲ့ဒါကိုရေးခိုင်းတာပါကဲတွက်လိုက်ပါတွက်လို့ပြီးရင်ပြော4 5ပြီးတော့6 7တော့ speed ကဒါလေးပါကူထားလိုက် speed is equal to distance distance by time ဆိုတာသိပြီးသားပါသူ့ကိုအတူကောက်ရေးမယ်ဆိုရင် speed က v ဖြစ်ပြီးတော့ distance က d လို့ထားပါ time ကို d လို့ထားပါပြီးပြီဒါလေးနဲ့မှတ်ထားရင်ရပါတယ်ရလားပြီးပြီလားပြီးရင်ကြည့်အောင် number 6 an interplanetary spacecraft is moving at 20,000 meter per second spacecraft တစ်ခုเนาะအဲ့ဒီကောင်ရဲ့သွားနေတဲ့ speed ကဘယ်လောက်လဲ 20,000 meter per second meter per second kilometer per hour အဲ့လိုပါလာပြီဆိုတာ ਨੇ အဲ့ဒါဘာလဲ speed ပါပဲ speed က 20,000 how far will it travel in one day တစ်ရက်ကိုသူခရီးဘယ်လောက်သွားနိုင်မလဲမေးထားတာဖြစ်ပါတယ် how far ဆိုတာ distance ကိုမေးလိုက်တာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့် one day ဆိုတာ time ကိုပေးလိုက်တာပါတစ်ရက်ပါအဲ့တော့တစ်ရက်ကိုသူဘယ်လောက်သွားနိုင်မလဲသူ့ရဲ့ speed ပေးထားတယ်သူ့ရဲ့ time ပေးထားတယ်သူ့ရဲ့ distance ကိုပြန်မေးပါတယ်ကဲအဲ့ဒါတွက်ပြမယ်ပထမဆုံး number 6 က speed v is equal to ဘယ်လောက်ပေးထားသလဲ 20,000 meter per second time ကိုသူပေးတာက1 day တဲ့1 day 1 day ဆိုတော့ဆရာတို့သိပြီးသား24 hour ပေါ့
ဒါပေမဲ့ဒီမှာဘာနဲ့ပေးထားလဲစက္ကန့်နဲ့ပေးထားရတဲ့ဒါကိုစက္ကန့်ဖွဲ့ရမယ်တနာရီကို3600စက္ကန့်ဖြစ်တဲ့အတွက်24အမြောက်3600စက္ကန့်တနာရီကို3600 2နာရီဆိုလို့ရှိရင်9200နှစ်နဲ့မြောက်တယ်3နာရီဆို3နဲ့မြောက်ပါ4နာရီဆို4နဲ့မြောက်ပါ3600ကိုအခု24နာရီဆို24နဲ့မြောက်ပါ equal to ဘယ်လောက်စက္ကန့်ရှိမလဲကြည့်ကြရအောင်24 multiply by 3600 equal to 86400 စက္ကန့်ရပါတယ်86400စက္ကန့်ရပါတယ်ကောင်းပြီ speed is equal to distance by time လို့ပြောထားပါတယ်သူအခုလိုချင်တာက distance ကိုလိုချင်တဲ့အတွက် time ကိုဒီဘက်သွားမြှောက်လိုက်လို့ရပါတယ် d is equal to vt ဖြစ်ပါတယ်ကောင်းပြီ vt ဆိုတာ v နဲ့ t နဲ့မြှောက်ထားတာဖြစ်ပါတယ် speed ကဘယ်လောက်လဲ20,000 into 86400အဲ့ဒါမြှောက်ပေးလိုက်ပါအဲ့ဒါဆိုရင် distance ဘယ်လောက်ရတယ်လဲဆိုတာမီတာနဲ့ထွက်လာပါလိမ့်20,000 multiply by 86400 equal 1728 36လုံးဖြစ်ပါတယ်1728 36လုံးအဲ့ဒီလောက်မီတာဖြစ်ပါတယ်ဟုတ်ပြီနော်အဲ့ဒါကို तू ကဘာနဲ့ပေးခိုင်းတယ်လဲတစ်ချက်သွားကြည့်အောင် give your answer in kilometer တဲ့ဘာနဲ့ပေးခိုင်းလဲကီလိုမီတာနဲ့ပေးပါတဲ့အခုကမီတာနဲ့ထွက်ပါတယ်ကီလိုမီတာနဲ့ပေးခိုင်းပါတယ်အဲ့ဒီအတွက်ကြောင့်ကီလိုမီတာနဲ့ပေးဖို့ဆိုလို့ရှိရင်ဘာပြန်လုပ်ရမလဲကီလိုမီတာဖွဲ့ခြင်းရင်1 ကီလိုမီတာမှာ1000မီတာရှိပါတယ်ဒါကြောင့်မလို့ d is equal to 1728 3ညဘယ်နှလုံးလဲ6လုံးမီတာကိုတီးဘာနဲ့စားမလဲ1000နဲ့စားလိုက်ပါအဲ့တော့3ညတစ်လုံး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 ဒီက3ညတစ်လုံးဒီက3ညတစ်လုံးခြေလိုက်ပါတယ်ဘယ်လောက်ပဲရ1728 03လုံးကီလိုမီတာပဲကျန်ပါတယ်အဲ့ဒါကီလိုမီတာနဲ့ပေးလိုက်တယ်ပါဒါပါပဲကူးလိုက်ပါနံပါတ်6ကိုရင်ပြောပါဒီနေ့ခုနှစ်ပြီးအောင်တော့သင်လိုက်မှာ9မိနစ်လောက်တော့ကြော်သွားလိမ့်မယ်နော်မထူတော့ဒီ set ကိုမြန်မြန်လေးကူးလိုက် ဟုတ်ပါဆရာ okay အဲ့ဒါဆိုရင်7ကိုပြောကြရအောင်7ကိုပြောမယ်ဆိုလို့ရှိရင်ကြည့်ရအောင် number 7 how long and where it takes a coach traveling at 90 kilometer per hour to travel 300 kilometer along the highway ဟုတ်ပြီနော်90 kilometer per hour အဲ့ဒီမှာပေးထားတာဘာဆိုတာအရင်ကြည့်လိုက်ပါ speed ကိုပေးထားတာပါ to travel 300 kilometer distance ကိုပေးထားတာပါ how long ဆိုတော့ဘယ်လောက်ကြာမလဲလို့မေးတာအချိန်ကိုမေးတာပါ time ကိုမေးတာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မလို့ခုနှစ်ကိုတွက်မယ်ဆိုလို့ရှိရင်ဒီလိုတွက်ရပါမယ်90 kilometer per hour နဲ့300 kilometer ကိုဘယ်လောက်ကြာမလဲလို့မေးထားတာပါနော်အဲ့ဒီတော့speed is equal to 7 က speed is equal to 90 kilometer per hour ဖြစ်ပါတယ် distance is equal to 300 kilometer ဖြစ်ပါတယ်သူမေးတာhow long ဆိုတော့ time is equal to ဘယ်လောက်လဲ speed is equal to
distance by time အခု time ကိုလိုချင်တယ်ဆိုတော့ time ကိုဒီဘက်ကိုတွားမြောက်ပြီးတော့ဒီဘက်မှာစားထားရင်ဒီဘက်ကိုလာရင်မြောက်တာဖြစ်ပါတယ်ပြီးရင်ဒီ v ကဒီဘက်ကိုပြန်သွားပြီးစားလို့ရပါတယ်နေရာချိန်လိုက်တာပါ t is equal to d by v ဖြစ်ပါတယ်ကောင်းပြီ distance ကို t speed နဲ့ပြန်စားရမယ် distance က300ဖြစ်ပါတယ် speed က90ဖြစ်ပါတယ်90ဒါနဲ့ခြေလိုက်ပါတယ်3နဲ့ကျင်းလိုက်တော့30လီဒီက33လီ10 by 3လို့ရပါတယ်10 by 3ဆိုတာ 3.3333 မဆုံးတော့ပါဘူးဒီလိုသွားမှာအဲ့တော့ 3.33 ကီလိုမီတာsorry hour ဖြစ်ပါတယ်3.33 time ကိုမေးတဲ့အတွက် hour နဲ့ပြောရမှာပါကီလိုမီတာ per hour နဲ့ကီလိုမီတာကိုစားလိုက်တဲ့အတွက်ကီလိုမီတာနှစ်ခုတည်သွားတယ် hour အပေါ်တက်သွားတဲ့အတွက်ဘာဖြစ်လဲ per hour ရိုးရိုး hour ဖြစ်သွားတယ် time ကို hour နဲ့ထုတ်ပေးတာပါ 3.33 hour တော့မဟုတ်ဘယ်လိုလဲပေးလို့ရတယ်31 by 3 hour လို့ပေးရင်လည်းရပါတယ်အဲကြောင့်30ကို3နဲ့စားတယ်33လီက9ပြည့်ကျွင်းတယ်ဒီကောင်ပမာရေးလေအရှိမရေးတယ်တစ်ကိုပမာရေးလေအပေါ်မှာရေးစားထားတဲ့3ကိုအောက်မှာပြန်ရေး31 by 3 hour ရပါတူတူပါပဲအဲ့ဒါ31 by 3နဲ့ 3.33 နဲ့တူတူပါပဲ 3.33 ကတော့မတိကြဘူးပေါ့ definite answer ဆိုရင်31 by 3 hour လို့ရေးလိုက်လို့ရတယ်ခုဘာနဲ့ပေးခိုင်းလဲတစ်ချက်ကြည့်လိုက်အောင်ရတယ်ဒီတိုင်းပေးလိုက်လို့ရပါတယ်1 by 3 hour ဆိုတာဘာနဲ့တူလဲကြာ3နာရီနဲ့မိနစ်20လို့ပြောတာနဲ့တူတူပါပဲနောက်က1 by 3ဆိုတာကိုဘာလုပ်လိုက်60နဲ့မြောက်ကြည့်လိုက်ပါ hour ကိုမိနစ်ဖွဲ့ခြင်းရင်3နာရီကိုတသက်ဖယ်လိုက်ပါရှေ့က300ထားတယ်3နာရီတသက်ဖယ်လိုက်ပါ1 by 3 hour ဆိုတာ60နဲ့မြောက်လိုက်ရင်ဘာနဲ့တူတူပဲတဲ့မိနစ်20နဲ့တူတူပဲ3နာရီမိနစ်20ကြာတနာရီကိုမိနစ်60ဆိုတော့နောက်ကရတဲ့ fraction ကိုဘာနဲ့မြောက်လို့ရတယ်60နဲ့မြောက်ပေးတိုင်းရင်20 minute ထွက်လာပါလိမ့်မယ်3 hour 20 minute လို့လည်းပြောလို့ရသလို31 by 3 hour လို့လည်းပေးလို့ရတယ်3.33 hour လို့ပေးရင်လည်းရပါတယ်အားလုံး okay ကြမလားဟုတ်ဆရာရပြီနော်တရက်တွေနည်းနည်းပြောသွားတဲ့ဟာလေးတွေပြန်ကြည့်ရတာလွယ်သွားအောင်မှတ်လဲမှတ်မိနေအောင်ကိုယ့်ဘာသာကိုပြန်ပြီးတော့ခဏလောက်အချိန်ပေးပြီးတော့နိုင်ဝက်လောက်ဖြစ်အချိန်ပေးပြီးတော့အဲ့ဒီကောင်တွေကိုအကြမ်းမြင်ပြန်ကြည့်လိုက်ပါအဲ့လိုလှုပ်လိုက်တာ scan လှုပ်လိုက်တာမင်းတို့အတွက်အများကြီးမိတိဘာသာရမဆိုပါအဲ့လို scan လှုပ်လိုက်တာမင်းတို့စာချက်ဖို့လဲအများကြီးတက်တာသွားသလိုတော်နဲ့လည်းမမေ့တော့ဘူးများသောအားဖြင့်ကျောင်းသားတွေမေ့ကြတယ်ဆိုတာအခုပြောလိုက်တဲ့ဥစ္စာကိုပြန်ပြီးတော့ခေါင်းထဲမှာပြန်ပြီး revise ပြန်မလုပ်ဘူးသူတို့က remind လို့ပြန်လုပ်တယ်ခေါင်းထဲကိုနည်းနည်းလေးပြန်ထည့်လိုက်တယ်ဒါမှမဟုတ်ပြန်ပြီးစဉ်းစားလိုက်တယ်တွေးလိုက်တယ်ဆိုအဲ့ဒီကောင်ကခေါင်းထဲမှာကြံနေတယ်အဲ့လိုမဟုတ်ဘဲနဲ့ဒီတိုင်းထားလိုက်တယ်ဆိုလို့ရှိရင်မှတ်မိတင်သလောက်တော့မှတ်မိလိုက်တယ်ဒါပေမဲ့နည်းနည်းကြာလာတဲ့အခါမေ့သွားတတ်တယ်အဲ့လိုပြန်ပြီးတော့ကိုယ့်ဘာသာကို remind ပြန်လုပ်တယ်ဒါမှမဟုတ်လဲကိုယ့်ကိုပြန်တွေးတယ်ဒါမှမဟုတ်ပြန်ပြီးတစ်ချက်ပြန်ကြည့်လိုက်တယ်ဆိုလို့ရှိရင်စာကြည့်ရတာအရန်တက်တာပါတယ်လောက်ကြည့်ပါမိသည့်ဥစ္စာကိုမဆိုမိသည့်ဘာသာရေးကောက်ကိုမဆို
နည်းနည်းပဲအချိန်ပေးရတာနော်someone နီးမှာစုပြီးကြက်မယ်ဆိုတဲ့စိတ်ကိုဖျောက်ပြီးတော့အဲ့လိုတရက်ကိုနည်းနည်းကိုအချိန်လေးနည်းနည်းလေးပဲထပ်ပေးပြီးတော့ပြန်ပြီးတော့ပြန်ဖတ်တဲ့အလုပ်ကိုလုပ်ဆရာဘာပြောသွားသလဲဘယ်ဆရာမဘာပြောသွားသလဲပြန်ပြီးတော့တွေးတဲ့အလုပ်ကိုလုပ်ကြည့်ပါအဲ့ဒါဆိုလို့ရှိရင်မင်းတို့စာကြက်ရတာအရန်လွယ်လိမ့်မယ်တော်တော်တန်လဲစာတွေမမေ့တော့ဘူးဟုတ်ပြီနော်စာတော်ဖို့အတွက်ကစာရနေဖို့အတွက်ကတစ်ချိန်လုံးထိုင်ကြက်ဖို့မလိုပါဘူးအဲ့လိုမှတ်တတ်တဲ့နီးလေးကိုသိရင်စာတော်များများခေါင်းထဲမှာကြံပါတယ်ပြန်ဖတ်တဲ့အခါလဲမြန်ရပါတယ်လွယ်လဲလွယ်အဲ့တော့အဲ့ဒါလေးတွေပြန်ပြီးတော့တရက်နည်းပြန်စဉ်းစားပြီးတော့ physics ကိုဘာကြောင့်အဲ့လိုပြောရတယ်လဲဆိုတော့ math ဆိုလို့ရှိရင်တော့သားတို့သမီးတို့ပြန်တွက်ဖို့လိုတယ်နော်ပြန်တွက်မယ်တွက်ကြည့်ုံနဲ့တော့မရဘူး math ကိုဘာလို့ကြောက်ချတွက်ရမယ်အခုလဲ physics ပုံစံဆိုလို့ရှိရင်ချပြီးတွက်လိုက်အချိန်လေးနည်းပေးလိုက်နိုင်ဝက်လောက်ယူပြီးတွက်လိုက်လို့ရှိရင်ဒီဥစ္စာတွေအကုန်ပြီးရဘာပေးထားတယ်ဘာမေးထားတယ်ပုံစံကြီးမှာထည့်ပြီးတော့တွက်ကြည့်လိုက်တွက်ပြီးတော့နောက်က unit ဘယ်လိုရေးထားသလဲလိုက်ပြီးတော့ရေးလိုက်ပြီးပြီအဲ့ဒါဆိုရပြီလွယ်လေးတွေကြီးပဲအခုတည်းဒီမှာတွက်ရထည့်ရတဲ့ဥစ္စာတွေမှာခက်ခဲတဲ့ပုံစံကြီးတွေမပါသေးပါဘူးလွယ်ပါတယ်အဲ့အတွက်ကြောင့်မို့အဲ့လွယ်တာလေးတွေကိုမှတ်မိအောင်ခေါင်းထဲကိုအဲ့လိုပြန်ထည့်ပါမိသည့်ဘာသာရမှာဆိုလဲအဲ့တိုင်းပြန်လုပ်ကြည့်ပါတနေ့ကိုနည်းအချိန်ပေးုံနဲ့စာကြက်ချိန်အများကြီးနောက်ပိုင်းကျရော့သွားသလိုကိုယ့်ဘာသာကိုလည်းစာရလာတာသိလာလိမ့်မယ်တနေ့နည်းလိုက်လို့အဲ့လိုလုပ်ကြည့်နော်ဆရာဒီနေ့ဘာပြောသွားတယ်လဲဘာကိုတဘာသာချင်းတို့ပေါ့တဘာသာကို15မိနစ်20အချိန်ပေးမယ်နောက်တဘာသာကို15မိနစ်20နိုင်ဝက်အချိန်ပေးနောက်တဘာသာကိုလည်းအဲ့လိုအချိန်ပေးခဏတစ်ဖြုတ်ကြားထဲမှာလည်းနားပြီးတော့လှုပ်အဲ့ဒါလှုပ်သွားပြီးလို့ရှိရင်ပြီးပြီကိုယ့်ရဲ့တာဝန်ပြီးပြီနောက်နေ့ကျရင်လည်းနောက်နေ့အဲ့ပြောတဲ့ဟာကိုတေချာလိုက်မှတ်တေချာလိုက်ပြီးတော့စူးစိုက်နဲ့နားထောင်ပြီးလို့ရှိရင်ပြန်ပြီးတော့အဲ့ဒီဥစ္စာကိုပြန်ပြီးတော့နည်းလေး revision ပြန်လုပ်ပေးအဲ့ဒါဆိုရပြီတော်ယုံနဲ့မင်းတို့မမေ့တော့ဘူးစာလည်းမခက်တော့ဘူးအနားနီးမှာပုံပြီးကြက်မယ်ဆိုတဲ့လူအတွက်ကြတော့အရန်ခက်စာတွေမေ့သွားတာနဲ့နော်နောက်ပြီးတော့တချို့ဟာတွေပြောသွားတာကိုမမှတ်မိတော့တာနဲ့အရန်ခက်နေတတ်တယ်အဲ့ဒီကြရင်ပိုပင်ပန်းပါတရက်ကိုနည်းစာလောက်သွားခြင်းဟာသူ့ဘာသာသူကသူ follow လေးလိုက်သွားဘယ်စားမှလည်းတောင်းမမေ့တော့ဘူးဘယ်ဥစ္စာကိုမှလည်းမမှတ်မိဘူးဆိုတာနည်းသွားတယ်ပမာဏနည်းသွားတယ်မိသည့်ဘာသာရမဆိုမမှတ်မိဘူးဆိုတဲ့ပမာဏနည်းသွားတယ်မှတ်မိတာများသွားတဲ့အတွက်ကြည့်ရတဲ့အခါလဲပိုလွယ်လာသလိုစောင့်ပွဲကြလို့ရှိရင်လည်းအရန်ကြီး pressure မမိတော့ဘူးအဲ့ဒီအတွက်ကြောင့်မလို့အဲ့လိုမျိုးလေးတရက်နည်းလိုက်လို့တော့နော်အဲ့ဆိုရပါလိမ့်ကဲ okay ဒီနေ့တော့ဘိုင်ဘိုင်နော် see you tomorrow ဟုတ်ပါ မနေ့က see you tomorrow နော်